is Radio Free Asia. The following program is in Burmese. Mingla wa kamya, dine natao sa shikuni, jola na sakuni ya podhuni. RFA lola de asha tanya manepai mjamabala si zenigo. Mrigan biradu wa shena disi miurogani, satyan tan runi wa kamya. ကျွန်တော်ကမောင်ဆိုပါကျွန်တော်ကတော့တရံခိုင်ပါ RFA မင်းနဲ့ပတ်ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနက် 9:00 ကနေ8:00 အထိ 92.7 kHz 13.6 3.9 92.7 kHz 88.9 9နဲ့92.63 kHz ခွန်9 3.9တို့ကနေထုတ်လွှင့်ပေးနေပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ခိုင်ကျွန်တော်တို့တရင်နေခြင်းဆုံးကြီးညာအောင်လားခင်ဗျာဟုတ်ကဲ့ဥက္ကမောင်ဆိုခင်ဗျာ ပြီးခဲ့တဲ့နှစ်ကမြန်မာနိုင်ငံရခိုင်ပြည်နယ်မြောက်ပိုင်းကနေရိုဟင်ဂျာတွေကိုနှင်ထုတ်ခဲ့တယ်ဆိုတဲ့ဆွတ်ဆွဲခြင်းနဲ့ပတ်သက်ပြီးရိုက်တာသတင်းဌာနကအထူးအစီရင်ခံစာတစ်စောင်ကိုဇွန်လ26ရက်နေ့နေ့ဆွဲနဲ့ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီအစီရင်ခံစာမှာရခိုင်ပြည်နယ်စစ်စင်ရေးမှာပါဝင်ခဲ့တဲ့ဒုဗိုလ်ကြီးညာလင်း Facebook အမည်မိုင်နောင်လင်းဆိုသူရဲ့အောက်ဂုလကသူ့ရဲ့ Facebook မှာရေးသားချက်တွေကိုကိုးကားပြီးဖော်ပြထားတာဖြစ်ပါတယ်။အောက်ဂုလဆယ်ရက်နေ့ကဒုဗိုလ်ကြီးညာလင်းတင်တဲ့ post တစ်ခုမှာရခိုင်ပြည်နယ်မြောက်ပိုင်းကိုသူတို့တပ်သွားရောက်ခဲ့တဲ့အကြောင်းနဲ့စတင်ရေးသားထားပြီးဘင်္ဂလီတပ်သွားစားတာလားဆိုတဲ့မေးမြန်းချက်ကလားတွေကိုအမှုန့်ကြည့်ခဲ့ဆိုတဲ့ရေးသားချက်တွေကိုအေးပါကွာလို့ပြန်ပြီးဖြေကြားခဲ
ကျွန်တော်တို့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ပါဝင်ထိုက်တန်းအရာရှိဆက်သုံးဦးကိုအရေးယူဖို့တိုက်တွန်းထားတဲ့အစဉ်ခါစားဆောင်ကိုအေအိုင်ကိုနိုင်ငံတကာလူငင်းချမ်းသာကွင့်အဖွဲ့ကဒီကနေ့ဂျွန်လ22ရက်နေ့မှာထုတ်ပြန်လိုက်ပါတယ်ခင်ဗျာအဲ့ဒီအစဉ်ခါစားကိုအရာအလုံးကိုငါတို့ဖြည့်ဆည်းမယ်ရခိုင်ပြည်နယ်မှာလူသားဖြစ်တည်မှုစတင်တဲ့ရာဇဝတ်မှုတွ
ဒီနိုင်ငံတကာရာဇဝတ်မှုဆိုင်ရာတရားရုံးကိုလွှဲပြောင်းပေးဖို့လဲတောင်းဆိုထားပါတယ်။ဆာမေနာနှစ်ယာနိဗာပါဝင်တဲ့ဒီအစဉ်ခါစားမှာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပွားခဲ့တဲ့တပ်ဖြတ်နှိပ်စက်မတိန်ကျင့်နှင်ထုတ်စားတဲ့ရာဇဝတ်မှုတွေကိုတားဆီးဖို့နဲ့ကျူးလွန်သူတွေကိုအေးအေးအပြစ်ပေးဖို့ပြက်ကွက်ခဲ့ကြောင်းဖော်ပြထားပါတယ
do so. Now by time who down you get it, Bojo Mamon so, Bomujo Kimon so, Bomujo Mamon, Bomujo Tanu, Mangaya Chosalichi Matayemu, Bomu, Tanzo win. Tama Tonsa Tonga, Bomu of Motu, Sadu Ripawenbi, Nejadon Tapoga, Bomujo Tura, Salmin, and Ticha Yaji, U, Pawan Barakamia. Sing has an alpima, Yama Suyaga, Yakabinama Chipwaka, Daddy Dre, Digrela Masonai Commission, who poisoned you. Sela Apin, a suan sitter usane, dilo sonai a poetiha, damn oye, lumasan jessa mudrigo, ponque yanda, picket jaune. A good jay maro, down she could go a cargo, beme, dilo joda mudrigo, Nanganaga, a taiwanga, a leza, carnival, matinobe, tiosa, ye yuam, pichamia, apin. Gula damga, lonu ekosi, and inele, nanga ye yakaza, nidarigo, yatambi, nemadi yego, Nanganga jazre musanya, tiao, ICC, loepia. အချိန်တန်ပြီးဖြစ်ကြောင်းစသဖြင့်ဖော်ပြထားပါရခင်ဗျာအပြည်ပြည်ဆိုင်ရာချက်ချင်းဤကော်မတီ ICRC ရဲ့ဥက္ကဋ္ဌပီတာမော်ရာဟာစစ်တွေ၄စိတ်ကိုမနေ့ကရောက်ရှိလာပြီးအကြံဖက်မှုတွေဖြစ်ပေါ်တဲ့ဘူးဒီတော်မောင်တော်ဒေတာကိုတွားရောက်လည်လာခဲ့ပါတယ်ခန်းကြီးထဲမှာလူသားချင်းစာနာမှုအကူအညီတွေကိုတုံ့ပြန်လှုပ်ဆောင်ဖို့သူ့အနေနဲ့အခုလိုလာရောက်တာဖြစ်တယ်လို့ Well, I expect that with each trip we can assist and protect. Luda Jin Sana, Tokamu, Akuni, Luanide,
ရွာလူတို့အတိုင်းဝိုင်းနဲ့တွေ့ဆုံမှာဖြစ်တယ်လို့ပဲအစိုးရကိုယ်စားလှယ်တွင်လည်းတွေ့ဆုံမှာဖြစ်တယ်လို့ICRC ရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မောင်တော်ဒေတာမှာ2019ခုနှစ်ဩဂုတ်လအကြံဖက်မှုဒီလူပေါင်း900လောက်ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ခွာသွားခဲ့တယ်လို့ရခိုင်ပြည်နယ်မှာရှိတဲ့ရွာလူတို့အတိုင်းဝိုင်းဟာလည်းအကြံဖက်မှုတံကိုခံခဲ့ရတာကြောင့်အားလုံးအတွက်
Jabate, ICRC Okraha, Puridong Munema, ICRC Gajama, Sanshamu Pine, Vishas, Sigan Rigo, Toya Lila, Mapibido, Kuni Luani, Jiva, Chugu, Toya Lila, Mapipare, Tabin, Tue, Kizi, and Rema Situ, Mimashire, Jakai, and Jape, Lumu, a poor Sidon, and a Piso Mapipare, Tue, Jakai, Bine, Kizi, and Pima. နိုင်ငံတော်သမ္မတဦးမြင့်နဲ့နိုင်ငံတော်အတိုင်ပင်ကဒေါန်ဆန်းစုကြည်တို့နဲ့နေပြီးတော့မှတွေ့ဆုံဖို့ရှိနေပါတယ်။ရခိုင်ပြည်နယ်မောင်တော်မြို့နယ်ကမ်းကြီးကျွော်မှာလုံခြုံရေးတပ်ဖွဲ့တွေရဲ့ပြစ်ခတ်မှုခံရပြီးနောက်အသက်80ရွယ်မြို့သားတဦးဒဏ်ရာရရှိသွားတယ်လို့သိရပါတယ်။မာရွင်ပြစ်ခတ်မှုတွေဆိုပြီးဒဏ်ရာရတဲ့အဲ့ဒီအမျိုးသားကိုဗုဒ္ဓတောင်မှာဆေးရုံတင်ကုသဖို့တမ
ကျွန်တော်ကတော့ဒီကနေ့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 ကျွန်တော်က
Mingla Daya Yashida Mangan Chang Di Ju Pyo Cha Pe Me A Te Se Go Thok Pho Pyo So Pho Nyin San Ma Le Khmya Tana Thi Ma Khan Ya De A Di A Myo Ta Ha A Te A Ni Ro So Yin Sia Ma Shi Bu Lu So Ba De Di Pi Kha Mu Na Pat Ta Bi A So A Ta Win Shi Du Ri Tha Nga Ti A Win Thok Pyan Pyo So Mu Ta Song Lya Ma Shi De Ba U Khmya Di Ta Teng Go Chan Lo RFA Ta Teng Naw Ko Min Tain Aung Pi Po Da Ba Myanmar Nangan Ma Hyin Ma Nai Se Mu Yi Yo Ne Pa Pya Aung Pi Ri Ma Shi De Pi Nai De U Bri Ta Chu Go Pyin Sin Bu Ne ကုလသမဂ္ဂရဲ့မြန်မာနှိပ်စက်မှုစန့်ကျင်ရေးပြည်ညင်စာချုပ်ကိုလက်မှတ်ရေးထိုးဖို့အတွက်လူ့အခွင့်အရေးဖွဲ့တွေကမြန်မာအစိုးရကိုတိုက်တွန်းတောင်းဆိုလိုက်ပါတယ်မြန်မာနိုင်ငံအမျိုးသမီးအဖွဲ့ချုပ် WBB အဖွဲ့ကအတွင်းမူကိုတိတ်နိုင်ငံအခုလိုပြောပါတယ်မြန်မာနိုင်ငံမှာမြန်မာနိုင်ငံလူတွေကိုဖြစ်ပေါ်စေတဲ့ဥပဒေတွေကိုသူတို့တောင်းလဲဖို့လိုတယ်ပယ်ဖျက်ဖို့လိုတယ်ဒီလိုပဲနိုင်ငံတကာကမျိုးစံတွေအတိုင်းလူကိုရေးချိုးဖောက်မှုတွေကိုလိုက်နာဖို့အတွက်နိုင်ငံတကာစာချုပ်စံသားတွေကိုလည်းလက်မှတ်ထိုးလိုက်နာပြီးတော့အကောင်အထည်ဖော်ပေးဖို့ လိုပါတယ်နောက်တစ်ခါဒီတော့ရှိအချိန်ကဥပဒေမှာဆိုလို့ရှိရင်တမန်အစိုးရအဆက်ဆက်ကနေပြီးတော့ကျူးလွန်ထားတဲ့တာဝန်ရှိတဲ့လူတွေကိုနောက်ဆုံးမှာမကြောက်ရောက်ကြဆိုတဲ့အမျိုးလေးပါတယ်ဆိုတော့ဒီကိစ္စမျိုးလေးကိုလည်းပယ်ဖျက်ပေးခဲ့တယ်မြန်မာနိုင်ငံမှာမြန်မာနှိပ်စက်မှုတွေဟာပြည်တွင်းစစ်နဲ့အတူဖြစ်ပေါ်နေတဲ့အတွက်ငြင်းငြင်းရမှသာနှိပ်စက်မှုတွေရောနေပပျောက်နိုင်မှာဖြစ်
ဒီလိုအပ်တယ်လို့ထောက်ပြကြပါတယ်။ဒါကြောင့်စစ်ပွဲတွေရက်ပြီးနိုင်ငံရေးရဒိဗေပြေးွားတဲ့တွေးဆုံဆွေးနွေးအဖြစ်ရှာဖို့စစ်တပ်နဲ့တခြားလက်နက်ကိုင်အဖွဲ့တွေကအကြသားတွေကိုလူခွင့်ရေးချိုးဖောက်တာတွေနှိမ့်ဆက်တာတွေရက်ဖို့ချိုးဖောက်ခံသူတွေကိုတရားဥပဒေအရအကာအကွယ်ပေးပြီးချိုးဖောက်သူတွေကိုအရေးယူဖို့ကုလသမဂ္ဂညှိနှိမ့်ဆက်မှုစတင်ရေးပြည်ညင်စာချုပ်ကိုလက်မှတ်ရေးထိုး
Jamishi, Amyazon Pian Lupu Sade, Chechaku, a poet Didiga Tonsu light up Chipare. Muyasiwa Tolo Yawem Hudugo, the Rimbe Tanja Nayedre, Nanganotamra Yoma, Muyasiwa a tooth Rimbe Tanjaitana Posita Vido, Nanganotamra Uweminga, Maniga, Piovara Kamia Nibiroshi, Mima, a Bibisanya Convention, Bhutana Machimbare, Muyasiwa Taipiani, a Kanama, Tamraga, Hulu, Yogarava. Muyasiwa Taipianima, the Rimbao Jamu, Mapisibu, Bobo, a poet, Kukemu Alma,
มุ่ยเสวะในนี้อัตุตะพวกผู้ซีทาบีผิดเลยลูกเลยตำรากับเจ้าเก็บอะไรแต่เรื่องเบียดใจจ้าตุลีเปปูลาเรอเชลเลติโกเชี่ยขามีโอมาผู้ซีทาเรอัตุพวกกูเสือต่อแม่ลูกสบายเลยขมยาอัตุพวกเอลูกสองเจ้าสายตันเองเชลเลติเป้าจ้าหมู่ไม่เชี่ยวเชิงโดโดอัตุเรื่องเรื่องเมียนเพี้ยนเจ็บีลาดเบียดตัวยาวพัสินหายเอาเลยไม่เบียกูเบียหมู่ล้านยังกูตัวตรงเชี่ยวเส้นเดียดจ้าเปลี่ยนเส้นสายตาบีผิดเลยลูกตีอะไรเจ้าขายบีนมาดีเนี่ยด้ว
do Pasi Yamikabi. Daha pigate nigger, Pasi Yashikate, Pamanare, Boom Yare, Lu, Sakaibina Yeta for Mu, Yemu Yu Amya Muga Piovare. Sakaibina pigate the Nitakala drain, the blue wine, say you are Savia, Salida, your Pasi Yamikabi. A goodly chola drain, Pasi Mide, Muesu, Mubau, Connacel, Lemu, dear Campbell, the other said Jogo, Ye Utah, Lu, dear Vare. Maniga jayao de abisaya muye sewa alwe to mu ne tiya mo wen yao wen mu da pye ni khana de go tai ne bi ne ati di ma chenpa ke bi ta ne twen ma nainga lo tai ta ne phasi yami ke de muye sewa tanpo ha american dollar 188 tan jo shi bi mi shu phye si ke de lo ti ya ba de khanya myama nainga ga nwa re go tiyou nainga go tin twen bo twe myama asu a ne yunan asu a ro a phit tat tabo tun je ya ja ra ma phit ba de Do be Zigrama, Meda, Luache, Nidian Nijin, Dwin, Agulu, Nanangan, the Bottom, you get up to Bate, Nanangan Neza, Nankamu, Niga, Tio Tata Yundio, Tihoma Pibido, Yamanangan Beggar, Laude, Noirigo, Jama Yene, Satomu, Timothy, Sesima Pibate, Lazin, Yama, Noago, Yingaran Law, Do be good Timbuma Pitejo, Yamanangan, Wimu, Lunga, Puejo, Dudia Okra, Ujo Tenga, Yore Lu, Yama Times Go, Kuga Bido, Business Standard. တဲ့ငါပေါ်ပြပါတယ်ဒါပြင်အရင်ကတရုတ်ပြည်ဟာအမေရိကန်ပြည်တော်စုကနေအမေသားမက်ထရစ်တန်6000လောက်တင်သိန်းတွေရောကနေပြီးတော့အခုတရုတ်နဲ့အမေရိကန်ကြားမှာကုန်သွယ်ရေးစစ်ပွဲပေါ်ပေါက်နေတဲ့အတွက်မြန်မာနိုင်ငံအတွက်အခွင့်ကောင်းဖြစ်တယ်လို့ဆိုပါတယ်ဒါပေမဲ့ကမ္ဘောဒီးယားနဲ့လာအိုတို့ကနေပြီးတော့ကျွေးနွားတွေတင်ပို့နေတဲ့အင်ဂျင်နိုင်ငံတွေကိုလည်းသတိထားမှာဖြစ်တယ်လို့သိရပါတယ်တရုတ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဆက်ခွန်နေ့ရဲ့ဂလိုဘယ်တိုင်းစ်သတင်းစာမှာဖော်ပြထားပါတယ်ခင်ဗျာဒီဥနေကယူနန်ပြည်နယ်ကိုမျိုးမျိုးကိုရောက်ရှိနေတဲ့မြန်မာအရာရှိဦးအောင်နိုင်ဦးဆိုသူရဲ့ပြောကြားချက်အရဒီစီးပွားရေးဇင်းကြံတိဆောက်ရေးအတွက်တရုတ်နဲ့မြန်မာအကြားသဘောတူညီခဲ့ပြီးဒီလိုသိရကြောင်းနဲ့တကယ်ဆိုမြန်မာပြည်ရဲ့ခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်2019ခုနှစ်လာ
ပါတယ်ခင်ဗျာမြန်မာနိုင်ငံမှာသတင်းမီဒီယာလောကမှာဂျပန်ရင်းနှီးမြှုပ်နှံမှုတရက်ဝင်လာတော့မယ်လို့NHK သတင်းတရက်ကဖော်ပြပါတယ်ကူဂျပန်ဖန်အမည်ရှိတဲ့ဂျပန်ရင်းကျေးမှုမြင့်တင်ရေးရန်ပုံငွေအဖွဲ့နဲ့တခြားဂျပန်အဖွဲ့အစည်းတွေပူးပေါင်းပြီးမြန်မာနိုင်ငံမှာမီဒီယာလုပ်ငန်းကြီးတစ်ခုထူထောင်မှုအမေရိကန်ဒေါ်လာ300နှစ်တန်းနဲ့ညီတဲ့ဂျပန်ယန်ငွေ ပြည်ရန်ဝေးတုံးပြည်ရန်ဝေးရင်းနှီးမြှုပ်နှံမယ်လို့သိရပါတယ်အဲ့ဒီမီဒီယာလုပ်ငန်းကနေဂျပန်ရုပ်တံအစီအစဉ်တွေကိုမြန်မာရုပ်တံလိုင်းတွေကနေထုတ်လွှင့်ပြသမှာဖြစ်ပါတယ်ကူးဂျပန်ဖန်အဖွဲ့ရဲ့ဥက္ကဋ္ဌဖြစ်သူအနေနဲ့မြန်မာနိုင်ငံမှာလူကြိုက်များလာတဲ့ကိုရီးယားတီဗီဇာလန်တွဲတွေရဲ့ဈေးကွက်ကိုဖဲ့ယူနိုင်ဖို့ရည်မှန်းထားတဲ့အကြောင်းဂျပန်ရုပ်တံအစီအစဉ်ရ
ကျွန်တော်တို့တက်လာတာနဲ့အမျှရုပ်တံနဲ့ကြော်ညာစည်းကွက်ကျဲပြန့်လာမှာဖြစ်တယ်လို့ ပြည်သူ့လွှတ်တော်ဥက္ကဋ္ဌမန်းဝင်းခိုင်တန်းကလည်းတရုတ်ပြည်ရဲ့ကူညီပံ့ပိုးမှုတွေအတွက်ကျေးဇူးတင်ကြောင်းနဲ့ကန္နာဘောက်သို့ပုံမှုပူးပေါင်းဆောင်ရွက်ဖို့မျှော်လင့်ကြောင်းပြောဆိုခဲ့ပါတယ်။ဒါအပြင်တရုတ်ဒုသမ္မတကမြန်မာပြည်ဖွံ့ဖြိုးတိုးတက်ရေးနဲ့တင်းကျင်းအေးချမ်းမှုရရှိရေးကြိုးပမ်းမှုတွေကိုတရုတ်ပြည်ကထောက်ခံကြောင်းလည်းပြောဆိုခဲ့တယ်လို့သိရပါတယ်ခင်ဗျာ။ RFA Lula de Asha Tanga Selet Tan Sunni Wari Kamiya. Udiyan Khwai Janoro Ugu
Writers Tarentanaga, Singaza, or Yunzon Timbiaola, Kamia. Okay, Writers Tarentanaga, Tobiane, two Sinkanagaro Tiluba, Kamia. Yamananga, the Kambine, Yopangani, Ruinia Rigu, a champion in Tokera and Patebi, Tamaroga, some Hedrigu, Writers Tarentanaga, a two Sinkanza Zongo, Zonan, such a one in Nizwene, Tobian Kebade, a Sinkanama, a Tiga Nine, Tama Kuza Guba, Dudia Bu. Jinyan Facebook ami mainaw len so tu ye ogula ga tu ye Facebook ma yita chet twe ko ko ka phaw pya thar da phit par de ogula se ye ni ga du bu jinyan len tin ne post khu ma yakai mi ne myaw pain ko tru tat twa yauk khe de chaung lin si bi twa ara ye kai mauk sa ara twe ko tin da ba de auk ka mat chet pi tu u ga bengali da twa sa ara la naw tu u ga kala twe ko a mhon chi khe lu yita chet twe ko Eva Gualu can be beat about here. A dubulie, tamane, the chatamat cupid, tamatunga don't tapuria. The kind of name your banga, you are ego, Mishubi, Ruinja ego, the penangango, trap easy get it, tapuri, pit esure, so sweat jetty, she gave a day. Dubu, Jinian Lingaro, do ye Facebook Samian Nagani, writers ka Mimiana, the chugu, then lay pija get it, Lusubare. The kangima, sitaka, some chetty heart, the yare. Bengali Riga Sabi, a champeta, Pikabi, Tamaroga, Tawan Yat, Takaito, you are lunch, Trapiagon, Hello, Subare, Tabime, you are Rigo Mishurane, Tapiamuri Maro, Tupawan Patachem, Shibulu, Pikabare, the Kambinego, Tamat, Tosa Tone, Kuza Gugu, Mse Looking Grega, Kagway Uzio, Bojo Mui Mayamaha, the Kang Council on it, and Twistle Swinu Gabare, Satan Malati and Niga. Bengali Pyatanaha, a she is she janitor Pyatanapchipi, a pita mayare Pyatanapchilani dilo, Bojo Muji mayam lang up yoga bade, Dipyosu jetty etre, Tamarogu, writers ka, Mimiangayama, Pianle Pijaga jemishi budo subade, Bangladesh, Nangabema, Mimian jetty ya, Tama tonsa tone kuza kuruha, the Kampina myobaima, you have on the sena yalogu, Yoshi get a lusubade, Pyosu jetty ya. Suyaga, Bengali Rigo Tapo, Lulaidalu, Sitarriga, Yore Lusubare. The Kampina Melbanga, a genuine nepadabi, Sozan Guenguro, Nema Suyaga, Twala Gwene, Pitabi, Pojumui Mayanga, Guladamga, Lunyo Econsi, a poetry, Layo Senga, the Kampinega, Pipia Dariha, Pirin Yeda, Pibarelu, Ibilaga, Nibidoma, Yosu Gabare. The Kampina Melbanga, Pipikera, Miane, but the bee. Tamaro Beka, Tawan Shizu Rego, Pigere Yepangama, Tawanga, Janala Dadu, and now you go and Pila Dadu, Pilu Kerapare, and now by Dinsetanajo, Taimu, Tawan Yugedu, Pujo Mamon Sugu, Tamaroga, Topelabi, Kawaye Uzijo Yongji, Sessing ye to a poemu, Dutia Bojoji, Onjo Zogo, and now you go and Pila Delu, Kawaye Uzijo Yonga, Zonan Sangaya Nega, the Rentopian Tabate, Titopian Jeha. Europa Tamaka Iune, Kanida Nanganduga, the Kindin Melbaima, Tawan Yuge Jare, Tamaroga, Yashi Rigo, Peso Muri, Pilo like the Sure, Jinjaje, Zonan, the Sangayanega, Topian like Dane, Daisane Drube, Peso Dudu Sema, Dudia Bojoji Onjozo, Bojo Mamon Suru, Uzlone, and Miri Pawani Bare, Tama Koza Goga, Bojo Tanu, Tama Tonga Tonga, Bojo Aondule, Pawan Labare, Tigera. ဒီကိန်းပြည်နယ်မှာတာဝန်ယူခဲ့ကြတဲ့တမ93ဟာသူတို့ရခိုင်ပြည်နယ်ကနေတမ87မြို့တွေကိုပြန်ခဲ့ကြတဲ့အချိန်တုန်းကမြို့ခံတွေကတောင်းတောင်းဖြားဖြားကြိုးစုခဲ့ကြပါတယ်အဲ့ဒီမှာဒုဗိုလ်လေးတင်ထားတဲ့ Facebook စာမျက်နှာမှာလည်းသူတို့တမ87မိတိလာကိုပြန်လာစဉ် တမရောအရာရှိနေတဲ့ပတ်သက်ပြီးတော့လေဒီအရေးယူထားတဲ့တမရောအရာရှိနေတဲ့ပတ်သက်ပြီးတော့လေသင်ပြချက်ကိုကြားမယ်ဖြစ်တယ်မလားခင်ဗျာဟုတ်ကဲ့ဦးတောင်ခိုင်ရခိုင်ပြည်နယ်လုံခြုံရေးနဲ့ပတ်သက်ပြီးတာဝန်ယူလောက်ကရမှာအားနည်းချက်ရှိတဲ့အတွက်ဗိုလ်ချုပ်မောင်မောင်စိုးကိုတမရောကတာဝန်ကနေထုတ်ပယ်လိုက်ပါတယ်ခင်ဗျာဒါဟာနိုင်ငံတကာကလက်ခံနိုင်တဲ့အပြစ်ပေးအရေးယူမှုမျိုးဖြစ်
ကျန်းဖက်တိုက်ခိုက်မှုတွေနဲ့အတူ
လုံးကျုံရေးပိုင်းဆိုင်ရာတွေမှာကိုကဲကြည်ကြမှုအားနေတဲ့အတွက်တာဝန်ရှိတဲ့ဗိုလ်ချုပ်မမောင်စိုးကိုဇွန်လ၂၅ရက်နေ့မှာတမရော်ကနေထုတ်ပယ်လိုက်တယ်လို့တမရော်သတင်းမှန်ပြန်ကြားရေးအဖွဲ့ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ဗိုလ်ချုပ်မမောင်စိုးကိုတော့ရွှေကခိုင်ပြည်နယ်အရေးနဲ့ပတ်သက်လို့နိုဝင်ဘာလ၁၀ရက်နေ့မှာအရန်အင်အား ပေါ်ကြမမောင်စိုးနဲ့အတူကာကွယ်ရေးဦးစီးချုပ်ယုံကြည်ကစစ်စင်ရေးအထူးအဖွဲ့မှုဖြစ်တဲ့ဒုတိယပေါ်ချုပ်ကြီးအောင်ကျော်စိုးကိုလည်းတမရော်ကနေမိမိဆန္ဒအလျောက်နှုတ်ထွက်ခွင့်ပြုလိုက်တယ်လို့လည်းဖော်ပြထားပါတယ်။ရခိုင်ပြည်နယ်ထဲမှာလူအခွင့်အရေးချိုးဖောက်ခဲ့တယ်လို့ယူဆတဲ့တမရော်အရာရှိခုနှစ်ဦးကိုအေးအေးဥယောပသမဂ္ဂကအရေးယူတန်းခတ်ပိတ်ဆို့တဲ့အကြောင်းထုတ်ပြန်လိုက်တာ
ဒီနေ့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 
Jin Ugo, Yaruan, he took a light and a battle of Yma Yelila, don't that to talk to Yam Yutin and Mingaro. Tamarogani Biro, Pujum Monsune, the Dubia Bujuji, on Josogu Bolly, but here you get an epatabido, Taha, Uchuzu Yame, Chilandakuru, Dr. Mari, and I got Taiwan, Jonchi Mune, Tokan Mugu, a dear Wapian Yabu, Taha, Gomone, Chilan Sadakuru, don't die. อีอยอบาตัมกากาทุบเปลี่ยนเนี่ยจำรอยาชิคนะอู้โกตันคับไปสู่เยยอยู่เลยสรทุบเปลี่ยนเนี่ยตะเพียงเนี่ยจำรอบกาเลยโบจงมอมๆสู้โกดียารุกะนี่ทุบไปไล่เด้สรทุบเปลี่ยนเสร็จด้วยหาไก่หนีหมู่ชื่อเลยหลุมเนี่ยจ้าနိုင်ငံเยเลล่ะต้องตัดตูซายิเสียตันสู้နိုင်ငံก็ตะเมียนมาเลยบาจุเลยสรโหอูอีวาทุบเปลี่ยนเนี่ยคนเดียวมาเลยอเมนซงปู่กูก็ไต้หมู่เนี่ยตะมาหมู่นออู้โกยิอยู่โกดิบักก็เลย ส่งแค่เดียวสุดาได้ใครมุ่งรู้เลยเปล่าลุยอะไรบ่นับไปรอตุลุคำมันทาร์เรอเช่นด้านนี้เลยใกล้หนีเดือดรู้ย้อนหนึ่งมาโบจมุ่ยเมื่อออนไลน์โน้ตดูดีอะโบจมุ่ยสู้เว้นโน้ตชาร์สุดเอ็ดจำเราเย่ยี่จีเร่มีส่งของส่งมีมาเปล่าที่ว่ากันเลยไอ้ฮัลเอลอดไปเช็มเช้าแล้วไอ้นี่คือว่ารอยากจีชีเดือดจริงๆรอยี่บัวเป็นต้องตัดลุยอะไรจะใครบินเนี่ยยี่เนี่ยไปตัดลุจำเราก็คู่ลุต้าวันชีเอ็ดทิ้งไปไอ้ยาชีดูโก้ทบไปไล่เดีย
ကျွန်တော်တို့ကအဲ့လိုတော့မဖြစ်နိုင်ပါဘူးအဓိကသူတို့ကြိုးစားနေတာICCကိုစာကိုရေးဦးစီးချုပ်ပါဝင်တာဝန်ရှိတဲ့လူတွေကိုသူတို့ကခေါင်းပြင်မှုကြိုးစားနေတယ်ဒီနေ့နိုင်စာကြည့်အများကြီးกว่าကြပါဒါပေမဲ့ဒီလုပ်ငန်းကိုအကောင့်ထဲပေါ်တဲ့လူတွေကိုအဓိကဦးစားပေးပြီးတော့အရေးယူတဲ့သဘောပါအဲ့ဒါလည်းဒီဘက်ကမျှော်လင့်ပြီးဖြစ်ပုံရပါဒါကြောင့်မို့လဲတိုင်းမှုနဲ့တမမှုကိုပဲအရေးယူရဲ
ကျွန်တော်တို့မျှော်လင့်ပါတယ်ခင်ဗျအခုရခိုင်ပြည်နယ်ပြည်ထောင်စုနဲ့ပတ်သက်လို့ဒီ ဆင်လာရှိပါတယ်အရင်ကကာကွယ်ရေးဦးစီးချုပ်တော်တော်များများလဲနိုင်ငံခြားစတင်တဲ့နိုင်ငံခြားကျောက်တဲ့ဒီနိုဖိုဘီယာယောဂါရှိပါတယ်အခုခုတည်းလဲကြံနေတော့မယ်လို့ကျွန်တော်ထင်ပါတယ်နောက်တစ်ခုကတော့သာသုကြည်ဖက်ကြတော့လဲဒီနိုင်ငံတကာနဲ့မလဲရှင်းချောင်းတာဆက်ဆက်နေတဲ့ခါဒီကိစ္စနိုင်ငံတကာကဂျီနတ်အောင်လုံဆောင်ပေးဖို့သူ့အနေနဲ့ဝတ်တရားရှိတယ်နောက်သူအထူးသဖြင့်လူကြီးကောင်စီဒီ အခုတော့သန်းစုကြည်အနေနဲ့တမတော်နဲ့ဒီကိစ္စကိုနားလည်အောင်လုပ်ရတဲ့ကိစ္စမှာခက်ခဲတော်လေးအချက်အချက်ကျုံနေပုံရပါတယ်အခုနောက်ဆုံးကြာခင်ကဖြစ်ခဲ့တဲ့လုံငယ်တဲ့နှစ်ပတ်ကကာလုံးတဲ့မြင့်နဲ့ကြက်တဲ့အစီဝေးအတွင်းမှာလည်းဒီကိစ္စနဲ့ပတ်သက်ပြီးချင်းရကြတယ်လို့ကြားပါတယ်အဲတော့ဒီကိစ္စကတော့သန်းစုကြည်အနေနဲ့လေနိုင်ငံတကာကပြည်နယ်လက်အောင်သူ့အနေနဲ့တင့်တင့်ကြောက်ပတ်စွာဖြ
ငယ်ငယ်လေးလာတော့တဲ့သူစာရေးဆရာဦးတန်းစုနိုင်ပါရှင်အခုဆိုရင်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့ဒုက္ခသည်တွေကိုပြန်လည်လက်ခံရေးအစီအစဉ်တွေအမြန်ဆောင်ရွက်နိုင်ဖို့အတွက်ကုလသမဂ္ဂလက်အောက်ခံအေဂျင်စီအဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်ဖို့ကိုလည်းမြန်မာအစိုးရကသဘောတူထားပါတယ်အထူးသဖြင့်ကတော့ဒီဒုက္ခသည်တွေပြန်လည်လက်ခံရေးနဲ့တူပြန်လည်တည်မြဲရေးအစီ
selalu teroko toka yang ini jadi uruale terosuare eroga nafaga huri benda yang masih do tu ni ada tu esok sunyi biro shodan nari le show biro ka luda toka yang ni le kisah yang keliru malo nene biar long sahaja pulu le me lu jono elu benda malah. ไทยบินเนี่ยนะลูกคุณยูชูบามูเรียชีเอจวนอเมริกันเนี่ยจูยูโรปธรรมกาแคนาดาเนี่ยกันอภิเษกสานเอาเนี่ยงานวิทยาพิอาเป็นมูเรียดังข้ามูเรียที่จะโป้พี่ว่ามันมีแต่ลาเซโวจวนจะใครบินเนี่ยยี่กูการด้วยสาวเยี่ยมมาโป้พี่ว่าป่วนเลยมีตาหมุกชีโบลูเรลูเลยยี่มาเยลีลาตงตาตุจักจะยังมีแต่งาทับยาวาเลยจะใครบินเนี่ยมาจูการเดียร์เปลี่ยนเลยวันนี้วันนี้เนี่ยปัจจุบันเลยเว้ยป่วนเลยเนี่ยหนามูชีชีเนี่ยชาบยาตีเป็นไหนมูรู้ว่า
ဒီနိုင်ငံတကာရဲ့ဟိုဖိအားပေးမှုတွေအခြေအနေတွေပေါ်မှာတုံ့ပြန်ဆောင်ရွက်မှုတွေဟာအနည်းကွေးလေးလံနေတယ်လို့အဲဒီလိုတုံ့ပြန်ပါတယ်။ ကုဆိုရင်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့သူတွေနဲ့ပတ်သက်လို့ICC ကဝင်ရောက်စုံစမ်းဖို့တင်မတင်ဆိုတဲ့အကြောင်းကြားတာကိုဇူလိုင်လ26ရက်နေ့နောက်ဆုံးထားပြီးအကြောင်းပြန်ဖို့အတွက် ICC နဲ့ပတ်သက်ပြီးတင်ပြအောင်မှာခင်ဗျာဟုတ်ကဲ့ခင်ဗျာအစိုးရတက်မတော်ကိုမတင်ပြဘဲနဲ့ KIA ထိန်းချုပ်နယ်မြေတွင်မှာရှိတဲ့စစ်ဘေးဒုက္ခသည်တွေကိုအကူအညီတွေတွားပေးဖို့တွားမယ်ဆိုလို့ရှိရင်မတရားအသင်းဆက်သွယ်မှုဥပဒေပုံမှန်စက်ကွန်တင်တဲ့အရေးယူနိုင်နေဆိုတဲ့တားမြစ်ချက်ကြောင့်အခက်အခဲတွေတွေ့ကြုံရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ RFA သတင်းတော်မတ်ဝင်မှာထွန်းရ
ဒီနေ့ကတော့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 
ပြည်ပွဲတွေပြန်လဲဖြစ်ပွားနေတာကြောင့်လက်ရှိမှာဆိုရင်ကချင်နဲ့ရှမ်းမြောက်ဒေသတွေမှာစစ်ဘေးဒုက္ခတွေတသိန်း၃တောင်ခန့်ရှိနေပါတယ်အဲ့ဒီတဲကရှစ်တောင်ခန့်ဟာကရင်ထင်းချုပ်နယ်မြေအတွင်းမှာရှိနေတာဖြစ်ပါတယ်ပြီးခဲ့တဲ့မေလကကရင်ထင်းချုပ်နယ်မြေဝိုင်းမော်မြို့နယ်အတွင်းကဒုက္ခတွေစခန်းတစ်ခုကိုဘာသာရေးအဖွဲ့တွေကတွားရောက်ကူညီရမှာကချင်ပြည်နယ်အစိုးရအဖွဲ့နယ်လုံ
ကချင်နှစ်ကျန်းခရိယံဖွဲ့ချုပ်ကေဘီစီထံအကြောင်းကြားစာပေးပို့ခဲ့ပါတယ်အရင်ကပုံမှန်အခုညီတွေသွားရောက်ပို့ဆောင်နေရဖြစ်ပေမဲ့တမရော်ဘက်ကအခုလိုစာထုတ်ပြန်လိုက်တဲ့အတွက်အခုညီတွေပေးဖို့အရင်ကချက်ပို့ခတ်လာနိုင်တယ်လို့ကချင်တိုင်းသားရေးဆောင်ရွက်နေတဲ့မြစ်ကြီးညမျိုးကဥစော်ချက်ကပြောပါတယ်အဲ့အနုစာမထုတ်ခဲ့ခြင်းတော့မှာသက်ဆိုင်ရာဌာနဆရာတီတီကခွင့်ပြုခဲ့ပေမဲ့တခါတ
ตัวเล็กแค่ยินลาบุอันนี้ถ้าเราชิดเลยแต่อันนี้แบบสุดท้ายเนี่ยส่วนนอกตัวนั้นไอ้ที่ดีเนี่ยใจเย็นเย็นก็ตัวจ้าลาลุ่มปูปูพี่มาทุกข์ยาวลานเนี่ยอันนี้ถ้าเราไม่ยินชิดเลยอ่ะส่วนใหญ่ทั้งสองเนี่ยเนี่ยแค่ทั้งสองเนี่ยอันนี้ กระเจนเดียวกันเด็กแค่ไหนกูป่าได้ยี่อพยพสิรุยคุณละทั้งหมดอพยพเลยเนี่ยอพยพสัญญาจะเชื่อหนี้อพยพเลยก็ล่าสุดกูยี่ทับบ้านมือเลยตัวยาวปูสาวเนี่ยพี่ป่าเลยกูยี่เรื่อยตัวยาวไปยามากระเจนดีเนี่ยวันจีโจลูมุยเอวันจีเนลวันจีเนี่ยไต้มือเลยกูจะเอาจับไปตัวยาวเจลูมุยเอเต็งอพยพเลยสิเดี๋ยวป่าได้ยี่อพยพเลยก็เอาจับจับมือมาสิเบตัวยาวจับมือเลยสิเดี๋ยวเลยเบียวจับไปเลย อากูล่ะนั่นเสียเนี่ยก็ท่านที่เนี่ยสุยาพูดกับพี่ลูกเขยตรงนี้ใช่เลยบ่เอ็มอ่ะก็ท่านที่เนี่ยลงใจเนี่ยเนี่ยเสียเยี่ยวันจีปูมุจีตุยามิวจิงก้าอากูลูกท่านมันรีบไปเจาะจ้าเก็บอะไรเป็นช่วงสั้นๆว่าชีวิตเลยมันเองก็ได้เลยเราดูว่าดูปาวัวสอดดูยาเจ้ารู้มันเที่ยงตรงไหนเนี่ยเจ้ารู้มันตีไหนเนี่ยเท่าไหร่อ่ะมันที่ยาดีพี่เลยยี่เนี่ย ไอ้ตัวเนี่ยมีสุนัขอยู่สักคนเดียวมีสุนัขเนี่ยแต่ยังไม่รู้ว่าที่มีสุนัขจะมีอะไร
ตุดาจันสานาเรกุญญีทอกปะหมู่ฤเลุ่ซองนาโกอะกุโลกันตะหมู่ฤไม่เลุ่ซองเต็มเลลั่ซัวตวาลากွင့်เปเตเนโซบีเวเวนิจาวาเรตะพักกะเลตายันดาเดต้าฤมาอโซยะตะมรอดัสคันฤเนตายันดาละนะกายตะพั่วฤเยดัสคันฤนีเซ็ดเนียจองลงจုံยี้อะตะดีทายามาฤมะดะลูตวายะกุญญีเยบาดายีลุมูยีอะพั่วอะซีฤอะปอตะมรอบักกะยงจีมูอาเนบีซูยัยนาฤชิไนเนโซเรตองตะฉะฤเลชิวาเร คุณยังจะยิ่งสั่งยันนี่เลยพ่อเรื่องนี้เนี่ยสุยาจำรอนเนี่ยแต่ยังได้ลักษณะอุตมมองติงก์เปลี่ยวไปเลยนั่นแต่เลยมันเลยกันตั้งเช็คคันเลยดีไปเลยทุกการค้นหาละมันมาเลยแล้วที่เลือกเลยที่จะเช็คกับบุ๋มเช็คกันนี่ดูไปเลยแม่ยังไม่สุดเลยอีเดียวตัวไม่สุดยงจีอาร์ทั้งหลายเด็กเขาก็จะลุกนี่เนี่ยปุ๊บเลยเนี่ยมีที่นั่นมีนาที่เอาตัวเขาเองจะคนเดียวกันอยู่เนี่ยแล้วเพื่อจะมาบ่เนาะยงจีอุติสาวไปรอมาลุกๆนี่เนี่ยสุยเน
chan sae da pe po bo kachin na chan khre yan phwe chou kbc ga season ni de lo kbc okkatha dr clam samson ga pyo ba de bo chan lo khone ne le twa phe di ba di ai di nya de bo di ye chain cha ma da yi la la bo chan lo ga ro aku athet ko pya di sae yi bo chan lo aku tai pin le ba de samada si sae yi ma bo lu ta chin sa na thauk ta de athauk pa ni idp de bo chan lo ga focus taw lut da ba ye di bo taw si da ma mo da ကျွန်တော်တို့ကဘာမှမမှတ်ပြန်မှတင်ပြရပါမယ်အဲ့ဒါကိုတော့စပေးဒုက္ခတဲ့စခန်းတွေဟာမိုးရင်းကာလမှာနေထိုင်ရေးအခက်အခဲရှိတဲ့အတွက်အခုလိုကန့်တတ်မှုတွေကြောင့်ကုညီထောက်ပံ့ရေးလုပ်ငန်းတွေအလွယ်တကူမပေးနိုင်ပါဘူးကုညီကစားရေးဆောင်ရွက်နေသူတွေကစိုးရိမ်မှုတွေရှိနေပါရဲ့ရှင်ဒါကတော့ RFA တနေ့အတွင်းဖမ်းဆီးရမိပြီးအမှုပြပြသွားတဲ့မူရစီဝါကိုမိရှုဖြစ်စီတဲ့ခန္ဓာတွေကျင့်ပါလေရှိပါတယ်ခင်ဗျအဲဒါပေမဲ့မူရစီဝါအမှုတွေနဲ့နောက်ဆက်တွဲစိုးကျိုးတွေကတော့ရှိနေစေပါပဲဒီကြောင့်ကျွန်တော်အာရဖေတင်းတဲ့နောက်ကိုအောင်တင်ခါကအခုလိုတင်ပြထားပါတယ်ပြည်ပြည်ဆိုင်ရာမူရစီဝါအလွယ်သုံးစားမှုနဲ့တရားမဝင်ရောင်းဝယ်တိုက်ဖြစ်ရေးနဲ့ခန္ဓာတွေကိုနှစ်ဆင့်ကျင့်ပါနေတာ
ဒီနေ့ကျွန်တော်တို့ကဒီအချက်ကိုပြောပြချင်တာကတော့ဒီလိုမျိုးဆိုတဲ့ကိုယ်ပိုင်ရှိတဲ့ဒီလိုမျိုးအချက်ကိုပြောပြချင်တာကတော့ဒီလိုမျိုးဆိုတဲ့ကိုယ်ပိုင်ရှိတဲ့ဒီလိုမျိုးအချက်ကိုပြောပြချင်တာကတော့ဒီလိုမျိုးဆိုတဲ့ကိုယ်ပိုင်ရှိတဲ့ဒီလိုမျိုးအချက်ကိုပြောပြချင်တာကတော့ဒီလိုမျိုးဆိုတဲ့ကိုယ်ပိုင်ရှိတဲ့ဒီလိုမျိုးအချက်ကိုပြောပြချင်တာကတော့ဒီလိုမျိုးဆိုတဲ့က
เนี่ยละเนี่ยมีทาริเสียสว่าดาสิว่าไอ้ตมะริเนี่ยตบะจีปูริเนี่ยละบ่ตัวไอ้ตมะริอ่ะเนี่ยละดิปู่มามุ้ยสิว่าดิปู่มุ้ยก็ทุบละดิเนี่ยดิเนี่ยดิโหมุ้ยตากองบัวยอกอ๋อตัวสิว่าไอ้อนิเนี่ยชอบเนี่ยละเนี่ยดิมีมุ้ยซั่วซองเว้ยแต่คาจะต้องชื่อได้ปาบัวละบ่ปาแล้วคาจะต้องเนี่ยดิก็เนี่ยละถ้าตะเกรั้นสุดแล้วจะต้องรู้สิมาไอ้ห่านี้ตําเนี่ยอกูได้ปูปิ๊ดบ่เนาะ ဒီမှာအမြင့်ဆက်နိုင်တော့ကောင်းဆုံးလို့ဖြစ်မှာမူရီစီဝါဖန်စီမှုတွေမှာလဲလက်ကားရောင်းချနေတဲ့လက်ကြီးသမားတွေကိုဖန်စီရမိမှုလဲနဲနေတယ်လို့ပြောပါတယ်ရန်ကုန်တိုင်းပါဝင်တိုင်းနဲ့ပြည်နယ်ခုနှစ်ခုကဖန်စီရမိတဲ့မူရီစီဝါ25မျိုးအမေရိကန်ဒေါ်လာ67ချောင်းတန်ကျော်တန်ဖိုးရှိတဲ့မူရီစီဝါတွေကိုရန်ကုန်တိုင်းလှိုင်တာမျိုးတွေမှာဒီနေ့မိရှုဖြစ်စီခဲ့ပါတယ်ဒီနေ့မှာမနစ
มิงลาโรမျိုးနယ်ရဲမှုအောင်မြင်စုကပြောပါတယ်ကျွန်တော်ကအဲ့လိုဘောနော်နေဝါလိုနေဝါရဲဆိုတာအဲ့လိုတက်လို့တော့ဖုန်တွေတက်လို့တော့မရပါဘူးခင်ဗျာဘာလို့တော့ကျွန်တော်တို့ကဒါဟိုတချို့တရားရုံးတွေမှာမပြတ်သေးတဲ့အနေခံမျိုးတွေလည်းရှိတယ်ဗောနော်တရားရုံးမှုမပြတ်သေးတဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒါဒီဆက်ရှိတဲ့နေရာမှာကျွန်တော်တို့ထည့်လို့မရဘူးဗောဒါမျိုးတွေလည်းရှိတယ်ဆောင်ရွက်
ဒီနေ့ဖန်စီမှုနည်းတယ်ပေါ့နော်မြို့စွာအင်အားနည်းတိုင်းဖန်စီမှုနည်းတဲ့နေဟာအဲ့လိုအကုန်လေးတို့လို့မရပါဘူးမန္တလေးမှာနာမည်ကြီးလူတိများတဲ့မူရစ်စေဝါရောင်းဝယ်သုံးဆွဲတဲ့နေရာတစ်ခုရဲ့ဗီဒီယိုဖိုင်အွန်လိုင်းမှာတက်လာပြီးနောက်ပိုင်းမန္တလေးတိုင်းဝန်ကြီးချုပ်ကိုယ်တိုင်လိုက်ပါပြီအဲ့ဒီနေရာကိုဝင်ရောက်ရှာဖွေဖန်စီတာတွေလုပ်ခဲ့ပါတယ်ဒါကြောင့်အွန်လိုင်းပေါ်တ
ါတယ်
ยังไงพี่เนี่ยกูยาวสิล่ะเนี่ยมือเย็นเสียวอะไรฮะแชมป์พี่เนี่ยมีเอาไปงานนี่เอเยอร์ไรได้อะไรกันเนี่ยจะเสียบุตรีเราหมอนอเบสเลตเตสเอาหน้าพี่เดียวยังไงพี่เนี่ยเยี่ยมมือจีเอาเมียมูกะเจ้าบ้านเนี่ยที่จะเจอรู้ยี่แชมป์ยาวไปยี่ยังงบไปยี่ที่จะเรียนนี่มาเจ้ารู้งานพี่เลี้ยงไปของพี่ตันพี่ออกมายังงบสุดด้วยตลาดใหม่จะชอบเราหมดตัวยี่แม่เนี่ยเตสเอาหน้าสิบบาทเลยแล้วอุ้ยอะยี่หลังจากเอาทองพี่กูยังงบไปเอเย
ကျွန်တော်တို့ကွန်ပျူတာရှိပါတယ်အဲအားလုံးကွန်ပျူစီးတွေဒီမှာသူ့ဖွဲ့ပြီးတော့တည်ဆောင်လာရှိတယ်ပုံစံမျိုးမျိုးနဲ့အသွင်ပြောင်းပြီးတော့တည်ဆောင်လာရှိတယ်အဲကျွန်တော်တို့စစ်တွေစစ်ပြန်တွေမှာဘူးဒီကမောင်းတော့အရင်ကဒီမှာဖက်ပင်ကားလေးရှိနေအောင်ကျွန်တော်ကုသရောင်းဝယ်ရန်ကုန်ရခိုင်ပြည်နယ်အပြင်ရှမ်းပြည်နယ်အတွင်းမှာလည်းမူရစ်စေဝါဖန်စီရမယ့်မှုများတာကိုတွေ့ရပါတယ် ရှမ်းပြည်နယ်မှာဆိုရင်မူရစ်စေကြောင့်နောက်ဆက်တွဲရာဇဝတ်မှုတွေနေစဉ်ဆိုသလိုမူဆယ်မြို့ဂယူနာလူမှုကွန်ရက်အတင်းဥက္ကဋ္ဌဦးတောင်ထွန်းကပြောပါတယ်ဟုတ်ကျွန်တော်တို့အမြင်နဲ့ကျွန်တော်အချိန်တွေကြီးနေတော့အခုကတော့ကျွန်တော်သွားရမရှိဘူးပြကလေးတွေမှာလည်းမူရစ်စေဝါတွေဒါလုံးဆွဲနေကြတယ်နောက်တည်သက်တည်သက်ဖြစ်တဲ့အတွက်မူရစ်စေဝါတုံးတဲ့မှုကတော့မြင့်တက်နေတယ်နောက်ဒီမူရစ်စေ
ဒီကလိုအပ်နေတာဟာငြိမ်းချမ်းရေးရရှိဖို့ဖြစ်ကြောင်းဦးတောင်းထွန်းကပြောပါတယ်။နိုင်ငံတော်သမ္မတရုံးမှမူရင်းစေဝါရောင်းဝယ်ဖောက်ကားမှုတွေနဲ့ပတ်သက်ပြီးတိုင်ကြားနိုင်တဲ့မူရင်းစေဝါအထူးသတင်းတိုင်ကြားဌာနကိုဖွဲ့စည်းထားကြောင်းသမ္မတဦးမြင့်ကဒီကနေ့ပြောပါတယ်။ မူရစ်စေဝါဖန်စီနိုင်ရဲ့အတွက်သတင်းပေးသူတွေရဲ့အသက်အန္တရာယ်လုံခြုံရေးကိုလည်းတာဝန်ယူပေးဖို့လိုအပ်ကြောင်းမူရစ်စေဝါရောင်းဝယ်ဖောက်ကားမှုတွေထဲမှာတာဝန်ရှိသူတွေအနေနဲ့မသိသလိုနေမဲ့ဆိုရင်အရေးယူသွားမှာဖြစ်ကြောင်းပြောထားပါတယ်။ဦးဝင်းမြင့်နိုင်ငံတော်သမ္မတတာဝန်ဆရာယူတဲ့ဧပြီလ၁ရက်နေ့ကနေဇွန်လ၁၉ရက်နေ့ထိမူရစ်စေဝါဖန်စီရမိတဲ့အမှုပေါင်း၂၂၀၀ကျော်ရှိခဲ
Marigo, Pansi Yamitare, Chini, Pinibare. Lumiere Eja, Muyese Pedana, the Zadaza, same way, Mumiala, we pit at Dre. Muyese wa Pedanago, Pishin, Pebo Sovi, Nezamu de Chuma, Sanapia, Tonsurari, Tishinibare. Tongo, a Shisa Kuna Kuniga Savi, Kuladamaka Tudi Nilaganga, Zola, the Set Choyanego, Kaba Muyese wa Taipei, Nip Pit Tamakevi, Yamananga Hale, Kuladamaka Puewe, Nangan Tanangan, Pit at Dre. Nisin, Zola, the Set Choyanima, Muyese wa Mishu Chessi Murigo, Jembalaraha, Dinisoi, and Tongsa de Chain, Shidobi Pivarekamia. Go on, think higher, Tim Pajabakmia. Okay, Udiafai, General, the Kachin Pinaga, General Mirin Napata Bido, let's celebrate Pyopia Bonkmia. Okay, Kmia. Lame Zolan Lagon, Marketing Pine, Pagan, Lonkin, Molune, Mohan, Neshampi, Manshu, General Dima, Lelo Lessa, Loko Rigo, Chabi Melutia, Bare, Dikisan, and Pata Bido, the Yanzarane, the Bawa, Pawinian, Painting, Winitana, Pioyes, Winchidu, Doctor Tinsu, RFA Denido, Mazani, Tonga, Setu, Mimian Tabar, Kmia. Lelo Lessa, Loko de Tia, when you be Mesuraga, Pay, Yetanam Yi Pawim Nation. Okay.
โอเคใช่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 
ဒီလောက်လက်စားအနေနဲ့သူ့ဘော်လုတ်ကြရင်သူရရနေရာလေးတွေကိုကျွန်တော်စက်မှတ်ပြီးဒီလက်လောက်လက်စားလောက်ကလေးတွေချပေးဖို့ဆရာဘယ်တော့လောက်ဖြစ်မလဲရှင်အဲ့ဒါလေးကျွန်တော်ကအမိန့်ညောင်ရတာသုံးပြန်ပြီးဦးတဲ့ကိုကျွန်တော်ကသဘောထားမှတ်ချက်တွေယူပြီးတော့ပြောလို့ရှိနေကြုံနဲ့သဘောထားလေးကိုကျွန်တော်တောင်းထားတယ်အဲ့ဒါလေးပြောလို့ရှိရင်ကျွန်တော်ကွန်ပီနီကကိုတည်ပြီးကျွန်တော်ကမိတ်ဆွေများနဲ
ကုဆလက်ပြီးတော့ဆက်သွယ်မေးမြန်းချက်တပုတ်ကိုလည်းတင်ပြပေးဖို့ရှိတယ်မလားခင်ဗျာဟုတ်ကဲ့ဦးတောင်ခိုင်မန္တလေးတိုင်းမြေမြုပ်ခေါ်ပြင်ဦးလင်မြို့နယ်မှာပြည်သူပိုင်းတိုင်းနယ်လို့အမိခံပြီးတိုင်းတမဝိုင်းမှာအတင်းကရယူခဲ့တဲ့ရာမီအမှုမှာပိုင်ကျဲအဆက်မပေါ်ပေါက်ခဲ့ပြီးဖြစ်ပေမဲ့လည်းလက်ဝဲပြန်မရပဲတိုင်းဒေသကြီးဝန်ကြီးချုပ်ကဒီအမှုဖြေရှင်းမပေးနိုင်တာကိုအကြ
Kamya. Dosanawi, ye thing yatin mupchinida, Pemalation. Malida did I eat you in Munne, Nandagun Yakojiko, Queen Man, Chachashi, Nutia Sagiwani, Pogon Dutsigani, Ubanga, Lenya Zangai, Ubado, Dosome, Ta, Ubadu. ตะมิงเนี่ยตอนนั้นน่ะเวรโดนเนไทลูกไก่ซะดอกเนี่ยมีอ่ะဖြစ်ပါတယ်အဲ့ဒါကိုဘယ်နှစ်ခုနှစ်ထဲအသိမ်းထားတာ1986ခုနှစ်မှာပြည်သူပိုင်းပိန်းတယ်လို့သတင်းသွင်းပြီးတော့တမအဖွဲ့အနေဘယ်ပိန်းပါဒီယူလိုက်တာပြည်သူပိုင်းပိန်းစင်းပွားချီတဲ့တဲ့ချိန်မှာဘာပြည်သူဝိုင်းမှာပိန်းထားတာမရှိခဲ့ပါဘူးနားလေလားစစ်စစ်နောက်ပိုင်းကိစ္စတွေပဲဖြစ်ရှိမဲ့ပြောတာဟုတ်ဒါခုနှစ်ဆယ်
ตีนแกจ้าเนี่ยนี่ภิโรเนี่ยกว่าปิ๊บภิโรมันนี่ตะมาเป็นสู่ว่าไว้เอไม่ใช่เว้นเนี่ยยังฟ้าไปหมดลงไปไล่ไปเลยเออกูลอลอเซ่มารอดูดิแล้วเว้ยอย่าอยู่ท่าไปเลยใช่เออกูลอลอเซ่เหรอเราอยู่อเมริกันบ่ตะมาที่เราก็ทีวีบ้านอุกมองเนี่ยนี่ภิโรเป็งมองนับปองกวนเนี่ย 6 เอกาจอเวยอยู่ท่าไปเลยเจนเนี่ยเอกาโหจรตะมาอีสิควยอ่ะเวอุทุงเวอ่ะโปกองดัสสีตายโหขึ้นเนี่ยท่าเวอู้งใจอ่ะอุทุงเวอ่ะไปอ่ะชุลาตาละพรีษาโหสกายเสียเนี่ยจะจ้าเสร็จโหเป้งมองน่ะเสร็จเลยเป็นน่ะยังท่าท่าแกไปเลยเออป่ะสั่นอ่ะโหดอสนาวินติ่นปะเราอ๋อสิบาละเสร็จสิบาละเสร็จเต้าติ่นปะบาละเสร็จตะมาอีอูวินเนี่ยท่ามาย่อดูตะมาเนี่ยฮินดูบัดดี้อยู่ท่ามาย่อเมสุท่าเราโหนี่สิกคอมมูนิตี้ย่อออฟฟ
Aquera, Puni, you are Aquera, Colombo, Colombia City, like Jamao, Mali Dine Dida in Yisikanari, Colum Sisipi Babari. Sisipi, no, Bamia, two violations. Lea Lila by a Dada Domima, because I'm not that Pido, Shishima Bain, I'm a Uso Pido, Jamao, Puni, Yone, Tudre Yong, who are Ganish, you call your Kaimare. ပါအကြောင်းပြခြင်းနဲ့ရှင်ရှင်နဲ့ဆိုတာကကျမကတင်ပြခဲ့တာကျမတို့မှာဒီရှစ်ဖက်နဲ့တုံးခုရှစ်ဖက်တစ်ခုမိပြီးတော့ကျမတို့မှာပြေးကြပါတယ်ပြေးကြလို့ခါရဲဆန္ဒနဲ့ကြပြခဲ့လို့ကျမပြန်ထုတ်ခဲ့ချိန်မှာတမအဖွဲ့ကြီးကယူထားတဲ့အတွက်ကျမအဖိုးပိုင်းနဲ့မိနေရကိုမြေပုံရောက်ပြန်မထုတ်ပြီးတော့ပါဘူးအဲ့ဒါကြောင့်မို့ကျမတို့ရဲ့သတိတော်ကရှိနေတဲ့ပုံရုပ်ဆန္ဒလေးမှာရှိပြ
ก็ดีซะว่าซะเนี่ยโหมาเปลี่ยนเสียไม่ใช่ดาบิเม้มีซียุ่งมาตั้วฉิโลยะเลยหรอล่ะมีซียุ่งมาอุบัยนําเองเนี่ยยุ่งมาฉิรอจม้าโหฉิไปไม่ไปกูจม้าอ่ะตองโซรอแล้วจม้าก็ลงมาทุบไปไม่ไปแกบากูจม้าโหมาวนอ่ะเนี่ยไม่ใช่ยารุยะกันเนี่ยไม่ใช่ก็นี่นางเนี่ยบีเปลี่ยนแกอ่ะบางเนี่ยคาคาดูดีบาเลยคณะคณะเลยขอไปซื้อบาเลยคณะคณะเลยปั่นชินขึ้นมานี่เลยปอบ่บาเลยยินดีฉิรีลงมาไปดีดาบา จะมาโอ้เนี่ยเขาสั่งงานที่นี่มาซื้อไรดอกที่นี่ขยันช่วยเยอะที่อันนี้ตัวเล็กๆตามพี่จรวดข้าสมุบดาเสียอุ้มยี่สุยตามพี่จรวดไปข้าคู่ท้องในยามนี้เนี่ยอุ้มยี่สิบช่วงยูเนี่ยช่วยเลยอะลูกจีอะก็ลองซื้อเสื้อเจ็ดปอบ่าวบาลีเนี่ยมาเลี้ยงเด็กดาจีอันนี้พี่อ๋อยี่สิบกมรีอันนี้ก็เสียอุ้มยี่สิบขยันนี้พี่อ๋อแต่มาวันที่อุจจาระสีกู ไปเช่นเดียวกันมาปอบ่าวได้ด้วยชิดดัดมาเป็นงาเอกาบ่าวอุจจาระความยับยั้งสุพิโอซาบุกเอบาร์เรสมาเลดายนี้สิคอมรีเอตการ์ดนั้นมาก้าช่างงาช่างบ้าอะไรเรียกโกงชอบยับยั้งสาบาร์เรสไอซาบุกเรื่องอะไรจะมาโกรธทะเลอะไรจะมาพูดเรื่องนี้เนี่ยกูจะมาดูดีเกี่ยวกับหัวยักษ์เนี่ยกูเอกาจวบะจะเป็นแม่คุณเอาไปมาแต่งตาเจียชิดดัดมาเป็นงาเอกาชีบาร์เรสตัวนี้สาบาร์เรส เอ้าผัวไปนี่ปอนอ่ะยามีโรเล็ตดามาแต่ตีนายนี่ใส่แค่บาร์เรมไก่ในไทยก็เกเรนี่ยาบ้าไอ้หนูทำไมวายมาสิมังเงี้ยนี่เนี่ยตีนาไปปอนอ่ะทำไมมาสิมังเงี้ยเนี่ยบ้ามาไม่ชีบาบุคุเรศเลบามูเรบ้ามาไม่ชีบาบุแต่ดามแม่ดับดูโลกยศเลบดับยศงาสายยาดับดูโลกนี่จะรับนี่ทายมีอดีตเลบ้าโลกนี่จะรับใจดารีเนี่ยการีเนี่ยต้องเวสีนี่นายจะไปฉันยังสาวเวทาไปยาบีที่เกิดขึ้นเลยอุเร แล้วเส้นวุ้นยี่ทานาอุเรตั้งแก่บาร์เรตั้งแก่เป็นแบบเยอะกว่าจุ๊กแก่บาร์เรแล้วเส้นวุ้นยี่ทานาเรจะมาเยี่ยมสามยอดกูเพียงแก่บาร์เรจะรู้จะมาจะรู้จะมาเลยแต่ก็รอดูสั้นๆที่เนี่ยสุดเลยมีเงินจะป่ะกูเส้นเลยเป็นโนซามูดาวิ่งทั่วโลกเด็กกินยันตายน่าบาดาสิ่งกูน่าเสียมากเนี่ย ก็เลยว่าดูกันนะครับผู้กัวอุสุคลิสิเวกัวเดลอดมีย์อาร์เอฟเอดอกลูดูอาตาสโตรเกปัดเดกัวผู้ตาเกย์อีก็พยายามดูครับว่าเชื่อว่าตาเกย์ก็รับผ่านดอกปุ่นดูคุยที่ลากับผู้ตาดูได้ยากเลยเนี่ยวิเคราะห์ที่ตาเกย์ก็รู้ตาเกย์ยากพูดก็เคยทอลิสุNLDปุ่นโอเพ่ตลายคิสิฟุตอันนี้ล่ะขอบคุณเลยก็พยายามดูบุบาราลาเวลเลยก็การดีคุยว่าได้พอลากับมุ่ยเดกัวรับผ่านก็พยายามดูล็อตโซดาตาลูดูที่จะผ่านหากัวผู้กัวคือเขาที่ตาเกย์ก็รับ
I was a little bit of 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 a
တဒုဒယလပယောတုဒကလူလူဖောစုကဝဲဘဆာအိုဒီဝဲဟူပါလောကမွေလကချေကောဆေရိုဒိုကောဆေဘူးအိုဒီစီကောဝဲလာဒီနေတုခေယနုကညောဒကလစဖုကရဆလဝဲအမီစပနောလထီကောဒတ်ဘေတပဒုဒခအလီခိခါဘူးဖဲခီရိုဒစီယနီဘူးဘာစာဖဲဒီနီအီဘူးတဒုကေထောဂေတာလပယောတုဒကညောတုအဘဆာဟူကမလခီထုဘလဘခမွေဟာဖလောလပွာလာကလာဒီလော Dodak so kiplo sir koni niwe. Saro peda duket hole kori mutro. Peda ni ilama shabu. Dobe zinya bale kumle kik toble. Makhi muha pro kusu le puabula. Dini aso saro pe kien yu kona ro. Biyo si kona tilo za. Mwa sheo da tangi go wia loki. Awe si sete wada le. Ba tweda biyo si kubwag le yi. Kupetu kwa pa sowe. Dobe yo si zidipani gilo dagi lalo kreda we. Dito kumle dipani. Kiheke pi oma oba gita golo. Dolegtoita osa odilewine, sose la tu tilo zikorado, mutro kori anerezife, do weka paplani wala, oku dobena barge. Awe apu kwidi data huta gepe le mutlo, to mutlo, kipu guluha wapu. Awe toke mizi kata osa, atas dana madara tali. Lakat rata waka kuna, le tilo, do wepe gal mata, ala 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 ki. Di wepe ala wa atone, ก็ตัวตัวก็ตัวคนละตาปากกันเอาไว้ละเพล่ามีที่ชีฟอตอนนี้นี่คือการที่เกิดได้ที่เกิดมานักเรียนที่ชีฟที่ตัวชื่อเนี่ยเด็กที่อยากจะเกี่ยวกับย่อแต่เคยเรียนเรื่องปลอดภัยเนี่ยเคยชีฟว่าได้แต่เคยอัพที่เกิดแล้วอุติเพล่าสมุทรโลกบุกุแค่สมุทรเมฆเขาบอกเป็นเนี่ยดอลล์เคยบุตรก็พาเขาเดินสกีอะไรละเอาไว้ตลอดก็ ดอเลือดจากมาเคลมมาก็พอว่ากาลมาเคลสุดปานนี้ได้ที่ว่าได้เพื่อสมุทรเมฆอสุกเลยเป็นนี่แม้แต่ที่หลวงพ่อคนนี้ว่าจะที่เขาว่าได้ลีบบาร์ลหรือมีได้จะกระปุกฟ้าปัตรโรเวลมาจะมีเลือดกระปุกเวลลุลบ้ากระปุกฟ้าปัตรโรเวลดีเนี่ยพ่อโคตรแต่ถ้าไปอยู่ว่าได้แล้วจะมียอดหอมีคนที่มีลักษณะนี้ว่าจะเกิดเสียหูเกิดทอกาเวอาดูว่าได้อุลบุตรชุกมุชุกมาคุลมา นำเนื้อคนนี้ไปกวาดเลี้ยงกามแต่ในเด็กที่เวทีบ้าที่เวทีบ้าอุ้ยแล้วสุขเลือดจะมีอะไรดีนี่พ่อโคโค่ละก็ต่อแค่เวกเลือดอุจจาระนี่เป็นผ้าอัดเอาตาสูนัดพี่มาอัดเลือดเลือดดีพ่อมาอ๋อแต่ถ้าประตูเลือดก็มันเลือดเอาตาสูบัตรเลือดก็มันเลือดเอาตาสูดีเนี่ยนี่เอาไว้เตะซึ่งก็ชอบกับอาซาเลือดแต่บางทีบางทีเชื่อตัวดีเนี่ยตัวเด้อ ตบล็อกเลือดเอาตัวช่วยปูเด้อเลือดโพลีตะพิโลมาดอกว่าเลือดตะกัวปูเด้อตะปานักเกิดอ่ะว่าเด็กที่พ่อว่าปูเกต้าเลือดตะลอเลือดจะช่วยได้ดอกเลือดเลือดจะกระเบิดเอาไว้นี่ปูเด้อที่ถอดเกี่ยวก่อเลือดดูถอดเกี่ยวก่อเด้อว่าช่วยดีนี่เลือดตะพิโลมาเกิดกระป๋าให้กินเลือดพิโลมาตะเลือดจีก็ครบบุบัสดอกให้กินไว้เลยว่าอันนอดูนอสว่าเกิดกระป๋าเลือดพิโลมาได้เกิดกระป๋า ดูหน้าตาผู้เสียเลือดนุ่ยนี่ปกติบาซิบาทเวรอแต่มาลากับผู้เวรอฮักคุดดอบเลวบากอบาเคมุนีตาอยู่ตากรุดผาลอตาอยาเลือบเวรคนนี้สอดทุกข์ปะพลานี่ปะลอฮักคุดดูหน้าบาร์กีสอดทุกข์ปะพลานี่ปะลอฮักคุดดอบเลวบากอบาเคมุนีตาอยู่ตากรุดผาลอตาอยาเลือบเวรคนนี้สอดทุกข์ปะพลานี่ปะลอฮักคุดดอบเลวบากอบาเคมุนีตาอยู่ตากรุดผาลอตาอยาเลือบเวรคนนี้สอดทุกข์ปะพลานี่ปะลอฮักคุดดอบเลวบากอบาเคมุนีตาอยู่ตากรุดผาลอตาอยาเลือบเวร
your temporary home. Mela de Gwani, Melani Hitosodolala, Ani Ani Yuani Siana Wang, Nathla, Natsimako, Sao Zaka, Ritanela, Letani a home of Santa Sukumoto, Mugo Weda, the name Pella, Naka Omu, Bawella, Tao Mula, Akatame, Lapa, Sakoba Kelaba, Nedo, Nagasan, Lapa, Natao Mugne, Kameta, Dile. Papa, I can put it upon Longa, these are the Naya, La Aula, Tapanyo Defa, I will say the Pa Udala at Samimo, no Atakuya Hippopo, no Udaleta, Domada Pidama, let a Luatata Muo, Docas Coco Soli Lucho, Loco Su Clay, Loco Bagin, La Silacopu, Loco Coco Badala, Talola, Uenila Hinilo. Away me where UN Akasaduga could do lot of pay, Pabakoba K Munila, Ata Malagopo pay, Mela, Kanyobakoba K Dego, a carnival. Pekido Siko Nila Uto Sagatoni, Copia Budugapa Siwadale, Kabutuguwe, Logumi Dego Pape, Tilogobubasa, Du Sagato Kane, Copio Pu Palo Odumi Coplo, Daduda Yatapaine, K Ogadagile, Anagasa Alo Klebu, Deni where Koto Dedi Bamena, Kanyakosa Mutoka Rebuni, Palo Odumi Putapa, Heu Atawe, Kikito. Kilo to see her like a pretty Buddha, Mimila, Kache got a car, where the girl lock Kigla Blenilla, Namukila Ope, Mela can yamba go back head deck water, Deva at that to body in law. You will end up winning, you will end up in Salavana, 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 มนากะดอบะสมุลันลาบะคุบันดาเดทากะสิกลิวะดาลาวิจิมิลาโปรอบะมีกิโอบะกิลาบะชิบะกอดาบะชิบะกอมีมุรานิกะคิโลดาเวลาบะซามดีกอบะยอทิรกอเตอะตาซอระเลตัยพอคุยเนกอบะยอปะดูตะคอกุตรอทอวะดาเลอะเวติคลิมาเวตัมมุตะคุละกลูดูฮอกะวะบูลีอะโฮซีวะดาปะละอะเลอุเผบะกอบะเคเดกะวะบุตะไพเนกิดากิเตวะลีบะซะนอวิตะเน ตบามีพอเดกวะพุอวะบะกบามีเวปาลออตมุยไอดีบีพุตะภากบาปอถั่วดอกตบายูบาวออวะเมวีมาพอเดกวะพุตะภากบาปอถั่วดอกคีละคีเรเนกะญาวิขอทีกรุกรอตะภาสิวะดาลอเคอาร์ซีกะญาวบากอบะเคกะมิตติพอตะกาละอเมตราซอเฮโซเตมาพอดีนิละ ကောဗီယာကကြောက်တဲ့ကောဆယ်ဤဘူးကညောပါကောဘခဲတဲ့ကောအိုဝရန်နွိဖလက်တော့ဂရင်းနီဘကောဘခဲတဲ့ကောအိုဝဲခိဖလက်ဝီလက်ကောခိဖလက်ဤဘူးဘွနော်ဝီခဲလက်အိုဝဲတာတကလောပလက်ကင်းနီတင်ညာဘခေါဖလိုKRC ကညောပါကောဘခဲကမတီယာဝလော
Dobwe Badona da Pusia, Batra of Bagno Tangsoi, Bala Himudar Komi Weya Samu, Dinia so Tangsol Batra Sirpai, Alomio Lebuba Boyito, Dosimedo Shero Sitangsoni, Vita Suseclobaro, RFA Gnoclo Taradagle, Peloteso Novi, Wahoa Turkia, Quisa Lukilke, Utulo Sita Hikui Paro, Gwemusilla, Sigseclo of Batobulo. Pagnyo tak solod gawai kimi weda poy lo. Pusari sawa ba pua dogna da puku adela. A oku dogna ba. Pagnyo tak sor paya hulo. Dagaro kiyin tain da ba da season ba. Janro RFA ya bodhuni mena pa season ni gule janro dimarin janaro ma phit pare. RFA ကိုနားဆင်ကြတဲ့သောရရှင်မြန်မာပြည်သူပြည်သားအပေါင်းရှင်လန်းချမ်းမြေကြပါစေခင်ဗျာ